LED မီနောက်ထပ်အသစ်ရောက်ပါတယ်နော် 6000K လင်းအားပြင်း2000ကျော်ရှိပါတယ်နော်ဘုံနေ့ကပြောပြတာလင်းအားပြင်းဒါလင်းအားပြင်း12000ပဲရှိတယ်နော် K ကအတူတူပဲ 6000K ကအတူတူပဲလင်းအားပြင်းမတူတော့တာလင်းအားပြင်းမတူတော့တာလင်းအားပြင်းမတူသလိုဈေးတွေလည်းကွာသွားမယ်ဒီကောင်ကတော့ပုံကောင်းတယ်ပုံကောင်းတယ်ဆိုတော့ဘာကြောင့်လဲဒီမှာဒါတတ်ထုဘူးနဲ့လာတာတွေ့လားတတ်ထုဘူးသူ့ရဲ့ဝါယာကျိုးကိုကြည့်လုံးဝအပူကန်ဝါယာတွေဘာတွေပျော်တာတို့ဘာတို့ဝါယာပေါက်မှာတို့လုံးဝမကြောက်အောင်ဈေးကလည်းမြင့်သွားပြီနော်ဈေးကလည်းမြင့်သွားပြီဘာဘလို့ကွာသုံးလို့ဒီမှာကြည့်ဒီမှာဒီကောင်နဲ့ plastic ဘူးတော်တော်များများ plastic ဘူးနဲ့လာတာများတယ်ကျိုးကလည်းဒီမှာရိုးရိုးပဲဒီကျိုးနဲ့ဒီကျိုးနဲ့ရှင်ကြည့်လိုက်နော်ဒီမှာဟိုကောင်ကျိုးကသူကလုံးဝရှယ်ကျိုးတွေရှယ်လင်းအားပြင်းကလည်းဒီကောင်ဆိုရင်လင်းအားပြင်း2000ကျော်သွားမယ်နော် 6000K ပဲလင်းအားပြင်း2000ကျော်ဘူးကတတ်ထုဘူးနဲ့လာတယ်တတ်ထု frame တတ်ထုဘူးဟုတ်ပြီ Why you up